Messenger application တခုတည်းကိုပဲကျွန်တော်တို့ internet ပိတ်ထားမှာဖြစ်ပါတယ်။ကျန်တဲ့ application တွေကပုံမှန်အတိုင်းပဲ internet နဲ့လုပ်နေမှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့ဒီလိုမျိုးလုပ်ထားမယ်ဆိုလို့ရှိရင်တော့ Messenger နဲ့ခြားလူတွေကကိုယ့်စီကိုစာပို့လို့ video call တွေခေါ်လို့မရတော့ပါဘူး။ထို့တူပဲကျွန်တော်တို့ကလည်းပဲ Messenger နဲ့နေပြီးတော့ video call ခေါ်တာတို့ဖုန်းခေါ်တာတို့စာပို့တာတို့လုပ်လို့ရမှာမဟုတ်တော့ဘူးခင်ဗျာ။သို့တော်လည်းပဲဒါကိုပြန်ပြင်မယ်ဆိုရင်လည်းလွယ်ပါတယ်။ဘယ်လိုလုပ်ရမလဲဆိုတာမိတ်ဆွေတို့ကျွန်တော်မျှဝေတင်ပြသွားမှာဖြစ်ပါတယ်။ပထမဦးစွာကျွန်တော်တို့ Messenger application ကိုခဏလေးခက်ကြကြလေးဖိထားလိုက်ပါ။ဒီအောက်မှာ3ခုပေါ်လာမှာဖြစ်ပါတယ် share ရဲ့ add info ရဲ့ uninstall ဆိုတာပေါ်လာမှာဖြစ်ပါတယ်ကျွန်တော်တို့က add info ဆိုတဲ့နေရာလေးတွေကိုဝင်လိုက်ပါခင်ဗျာဒါဆိုရင်တော့ဒီပုံစံမျိုးပေါ်လာမှာဖြစ်ပါတယ်ဒီပေါ်မှာ data usage ဆိုတာရှိပါတယ်အဲ့နေရာလေးကိုဝင်လိုက်ပါခင်ဗျာဒီနေရာမှာ mobile data sin 1 sin 2 wifi background data ဆိုပြီးတော့ဘတ်တုံးလေး၄ခုတွေ့ရမှာဖြစ်ပါတယ်ဒီနေရာတွေက on ထားတာဖြစ်ပါတယ်ခင်ဗျာဒီနေရာတွေကို off လုပ်ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ Messenger application ကို internet ပိတ်ထားလိုက်ပြီဖြစ်ပါတယ်ပြန်ဖွင့်ပေးမယ်ဆိုရင်လည်းလွယ်ပါတယ် Messenger application ကိုဖိထားလိုက်ပါဒီအောက်မှာ F info ဆိုတာပေါ်လာမှာဖြစ်ပါတယ်အဲ့ဒီနေရာလေးကိုဝင်လိုက်ပါဒီနေရာမှာအစောကဝင်ခဲ့တဲ့ data usage နေရာကိုပဲပြန်ဝင်လိုက်ပါခင်ဗျာဟုတ်ကဲ့ဒီနေရာကိုရောက်လာပြီဆိုရင်ဒီဘတ်တုံးလေးတွေကို on ပေးလိုက်ပါဒါဆိုရင်တော့မူလအတိုင်းပဲ Messenger application ဟာ internet ပြန်ရသွားပြီဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ဖို့ဒီဗီဒီယိုလေးကိုမိတ်ဆွေတို့မျှဝေတင်ပြလိုက်ရပါတယ်ခင်ဗျာဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ